တာနိုဥထုတ်လုပ်မှုအနေနဲ့2020နဲ့2023ဘဏ္ဍာနဲ့ April လမှ December လအထိ6လအတွင်းဥလုံးရည်တန်း2800ကျော်ထုတ်လုပ်နိုင်ခဲ့တယ်လို့ဗိုလ်ချုပ်မှူးကြီးမင်းအောင်လိုင်းကပြောပါတယ်တာပိတ်တာ 955.95 တန်းနိုးပိတ်တာ 989.834 တန်းဥလုံးရည် 2849.513 တန်းထုတ်လုပ်နိုင်ခဲ့ပါတယ်လို့တောင်တလတမားနေ့အခမ်းအနားကိုပေးပို့လိုက်တဲ့တွင်လော်မှာထည့်သွင်းပြောဆိုခဲ့တာပါပြပကိုထရိတ်စင်ထွက်ပစ္စည်းတွေတင်ပို့မှုအနေနဲ့2020နဲ့2023ဘဏ္ဍာနဲ့6လအတွင်းအမေရိကန်ဒေါ်လာ 42.68 တန်းပမာဏရှိတဲ့ပို့ကုန်ဝင်ငွေတွေရရှိထားတယ်လို့ NASA ကခေါင်းဆောင်ကပြောပါတယ်နိုင်ငံတော်ဘက်ကများစိမ်းရောင်အသားကဏ္ဍကြေးရွာတွေထူထောင်ခြင်းမြို့ကောင်းမြို့သက်ထရိတ်စင်ဖြန့်ဖြူးပေးခြင်းမိထုံမဲ့တားဆက်လုပ်ငန်းဆောင်ရွက်ပေးခြင်းမြို့ထိန်မြို့ပွားသူရိဒနာခြံတွေတည်ထောင်ပြီးမြို့ဖြန့်ဖြူးပေးခြင်းဝင်းမြူရည်နည်းပညာပံ့ပိုးပေးခြင်းနဲ့အသိပညာပေးခြင်းလုပ်ငန်းတွေဆောင်ရွက်နေတယ်လို့ဆက်ပြောပါတယ်ဆိုင်ပြွေးရင်းနဲ့မွေးမြူရေလုပ်ငန်းတွေကနေထွက်ရှိတဲ့ကုန်ကျန်းတွေမှာတံမိုးမြင့်ထုတ်ကုန်တွေထုတ်လုပ်နိုင်ရေးစဉ်စားဆောင်ရွက်ကြဖို့လိုအပ်ပြီးဒေတာတစ်ခုထုတ်ကုန်တစ်မျိုး1 region 1 product နဲ့စိုက်ပျိုးမွေးမြူရေနဲ့ဆက်စပ်တဲ့ MSME တွေကိုလည်းအောင်မြင်အောင်မြင့်တင်ဆောင်ရွက်ကြဖို့ NASA ကခေါင်းဆောင်ကတိုက်တွန်းထားပါတယ်ခင်ဗျာ